ကျွန်တော်ကတော့ဒီနေ့ကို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 တော့ဒီ
ရှောင်းဆုံမြစ်တာပရဟိတအသင်ပိုင်ရှင်နဲ့မကွေးပြည်သူစေယုံကြီးရှင်ခွဲယုံကိုကူညီပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်ရှင်။ဆလတ်တင်ဆက်မဲ့တဲ့ရင်ကတော့ကော်ဂရိတ်မျိုးကနာဒန်လန်တွင်အပြစ်မဲ့ပြည်သူတို့အားအကြမ်းဖက်များမှတနက်ဖြန်ပြစ်ခတ်တဲ့တဲ့ရင်။ကော်ဂရိတ်မျိုးအမတ်တရက်ခွက်တွင်အခြေပြုနေသောအကြမ်းဖက်တောင်းကျသူများနဲ့ကော်ဂရိတ်မျိုးလူကြုံရေးအဖွဲ့များဟာစနေဝါရီလ9ရက်မိုးလယ်ပိုင်းတွင်ထိတွေ့မှုဖြစ်ပွားပြီးအကြမ်းဖက်တောင်းကျသူများဆုတ်ခွာထွက်ပြေးစဉ်ကော်ဂရိတ်မျိုးကနာဒန်လန်သို့မိမိပစ္စည်းအချို့ပြန်ဝင်ရောက်ရှိလာသောအပြစ်မဲ့ပြည်သူတို့အားတနက်ဖြန်ပြစ်ခတ်ခဲ့တဲ့အတွက်သိဆုံးသွားကြောင်းသိရပါရဲ့ရှင်။ထမန်ဒီဇင်ဘာသတင်းကတော့ဖေခုံတွင်တိုက်ပွဲဖြစ်ပွားမှုများကြောင့်ဒေသခံများပိတ်မိနေဟုဆိုတဲ့သတင်း။ဇန်နဝါရီ9ရက်နေ့နေ့ပိုင်းကဖေခုံတွင်တိုက်ပွဲဖြစ်ပွားမှုများဖြစ်ပေါ်ခဲ့ပြီးဒေသခံများပိတ်မိနေတယ်လို့စစ်ဘေးရှောင်များကကူညီနေသူများထံမှသိရပါရယ်။ဖေခုံမျိုးတွင်တပ်မတော်နှင့် KMTF တို့အကြားတိုက်ပွဲများပြင်းထန်စွာဖြစ်ပွားနေပြီးဖဲခုံမြို့နယ်ကုန်းဆုံကျေးရွာအုပ်စုမှပင်လောင်းမြို့နယ်ဗမောက်ကျေးရွာထိပြည်တော်စုလမ်းမကြီးတစ်လျှောက်ဖြတ်တန်းသွားလာလို့မရတဲ့အတွက်ဒေသခံများပိတ်မိနေတယ်လို့ဒေသတွင်းသတင်းများအရသိရပါဗျ။ဒါအပြင်ဖဲခုံမြို့နယ်တွင်နေရအတော်များများမှာဖုန်းလိုင်းနဲ့အင်တာနက်လိုင်းများပြတ်ကျောက်လျက်ရှိကြောင်းစစ်ပေးရှောင်များကိုကူညီနေသူများထံမှသိရပါဗျရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့အမြန်လန်းတွင်ရင်မောင်းအင်ငယ်ရမှရင်ပတော်တဆမှုဖြစ်ပြီးသုံးသေဆုံးတဲ့သတင်း။ရန်ကုန်မန္တလေးအမြန်လန်းမိုင်တိုင်230အနီးမှာဇန်နဝါရီလ9ရက်ညနေ 6:35 မိနစ်ဝန်းကျင်ကရင်မတော်တဆဖြစ်ပြီးသုံးဦးသေဆုံးသွားတယ်လို့အမြန်လန်းမိသက်တခွဲကထုတ်ပြန်ထားပါရယ်ဖြစ်စဉ်ကတော့မန္တလေးဘက်ကနေပြည်တော်ဘက်ကိုမောင်းနေလာတဲ့ကင်းလောင်းအန်စာရုံရှင်ဟာရင်မောင်းအင်ငယ်ပြီးအရှင်မထိန်နိုင်မဲလမ်းလေကျုံရှင်တို့မြောက်အုပ်ခန်းကိုဝင်တိုက်မိတာဖြစ်တယ်လို့ဆိုပါရယ်ရင်တိုင်မှုကြောင့်ရင်ပေါ်ပါလာတဲ့လူစနေဦးတွေကအမျိုးသား2ဦးအမျိုးသမီး2ဦးအခင်ဖြစ်ရတဲ့သေဆုံးသွားတယ်လို့ကျန်တဲ့9ဦးဟာလည်းဒဏ်ရာရရှိသွားတယ်လို့ထုတ်ပြန်ကြေညာသိရပါတယ်ရှင်။ဆလတ်တင်ဆက်မဲ့တဲ့ရင်ကတော့မူဆယ်ရင်ဓမြမှုလူရမှုနဲ့ပြန်ပေးဆွေးမှုများနေစဉ်ဖြစ်ပေါ်နေရလို့ဆိုတဲ့တဲ့ရင်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့တွင်ဓမြမှုလူရမှုနဲ့ပြန်ပေးဆွေးမှုများနေစဉ်ဖြစ်ပေါ်နေရလို့မူဆယ်မြို့ရှိဒေသခံများထံမှသိရပါတယ်။ဓမြမှုနဲ့လူရမှုများမှာနေစဉ်ဖြစ်ပေါ်နေပြီးပြန်ပြီးဆက်မှုများမှာတပတ်လည်9ဦး6ဦးခန့်ရှိကြောင်းပြန်ပြီးဆက်ခံရသူအားပြန်၍ယူရာတွင်ချက်သိန်း3000မှ3000ကျော်ထိပေးနေရကြောင်းမူဆယ်မြို့မှဒေသခံတဦးကပြောပါရယ်ပြန်ပြီးဆက်သူများမှာအရက်သားများမဟုတ်ဘဲလက်နက်ကိုင်များကင်ဆောင်ထားတဲ့အကြမ်းဖက်တော်ကြောင်များဖြစ်ကြောင်းမူဆယ်မြို့မှဒေသခံတဦးကပြောကြားကြောင်းသိရပါရယ်ရှင်နောက်ဆုံးနေဆက်မဲ့တင်ကတော့ကနဝင်းအစိုးရကြီးဒေါ်မမအေးကွေးလွန်တဲ့တင်ကနဝင်းအစိုးရကြီးဒေါ်မမအေးဟာဇန်နဝါရီလ10ရက်အမေရိကန်အရှေ့ဘက်ကန်ယူရန်ဒေသစံတော်ချိန်ည 6:28 မိနစ်မြန်မာစံတော်ချိန်ဇန်နဝါရီလ9ရက်မနက် 9:58 မိနစ်မှာကွယ်လွန်သွားကြောင်းသိရပါရရှင်။ကျမတို့ရှင်ကိုမီဒီယာကနေရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့သတင်းဖြစ်စဉ်များအပါအဝင်နိုင်ငံတော်ဝန်ရှိထူးခြားဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါရယ်။ရရှိပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတူတင်ရှိပါရယ်ရှင်။